မြန်မာဘက်ချမ်းဖျားသုံးစုမျိုးတွေကိုထိုင်းနိုင်ငံဘက်ကမိုးရေနဲ့ရေစိုးတွေဝင်ရောက်လာတာနဲ့ပတ်သက်လို့နိုင်ငံကြားရေးဌာနတွေကဖြည့်ရှင်းတော့ဖို့ရှိတယ်လို့တွားရောက်ကြည့်ရှုခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ဦးအောင်ကျော်စောသတင်းပေးပို့ထားပါရရှင်။ပြည်ပြည်နဲ့အတွင်းကထိုင်းမြန်မာနယ်စပ်မြို့တစ်မြို့ဖြစ်တဲ့ဖျားသုံးစုမျိုးအတွင်းကိုထိုင်းနိုင်ငံဘက်ကမိုးရေနဲ့ရေစိုးတွေဝင်ရောက်နေတာပါ။ဘိုးရွာတာများရင်များသလိုရေကလုံးရင်းနဲ့ဝင်ရောက်နေတာလည်းဖြစ်ပါတယ်။လမ်းကနေပြီးတော့စီးဆင်းလိုက်ရေတွေကကျွန်တော်ဒီမြောင်းထဲမဝင်မနဲ့ဒီလမ်းမကြီးပေါ်ကိုရှန့်ကြလာဒီချက်ပွားကနေပြီးတော့ရှန့်ကြလာတော့ကျွန်တော်တို့ဒီအောက်စုမှာရှိတဲ့ဒီအောက်ပိုင်းမှာတော့နော်ဒီကရှန့်ကြရေကမြောင်းကတွားရင်ပြဿနာမရှိဘူးပေါ့အခုကဒီအောက်ကနေဒီလိုဆန်ကြတဲ့ရေကအောက်ဆင်းသွားတဲ့အတွက်အောက်မှာလူစုတွေတော်ခံစားရတဲ့အပိုင်းရှိတယ်ပေါ့နော်အခုလိုထိုင်းနိုင်ငံဘက်ကရေတွေစီးဆင်းလာတာဟာသူတို့နိုင်ငံဘက်ကရေမြောင်းကြီးတွေဖောက်လုပ်ပြီးမြန်မာဘက်ကိုစီးဆင်းဖို့လှုပ်ထားတာကြောင့်ဖြစ်တယ်လို့သိရပါတယ်အမြဲတမ်းနှစ်တိုင်းလိုဒီကိုရိုဘက်ချန်မြန်မာဘက်ချန်မှာပေါ့ဒီရှမ်းကုန်းကဆင်းတဲ့ရေပြဿနာအမျိုးမျိုးခံစားနေရတာအခုလေထိုင်းနိုင်ငံတစ်ဖက်ချမ်းမှာလှုပ်ထားတဲ့သူတို့တည်ဆောက်မှုဟာနီးပညာပိုင်းရော system ပိုင်းပေါ့နော်အဲ့ဒီကိုလွယ်လွယ်ချေချောနဲ့ရေအားစီးတဲ့နေရာကနေမစီးပဲနဲ့တခြားနေစီးပြီးတော့ကိုတို့မြို့ပေါ်ရေရှမ်းလာတော့ဟုတ်တယ်ကျွန်တော်တို့ဘယ်လိုပြောလဲဘာမှမဖြစ်ဘူးတောက်လျှောက်ပြောနေတာမရဘူးနိုင်ငံမျိုးနယ်အဆင့်တာဝန်ရှိသူတွေနဲ့နေကြားကော်မတီအဖွဲ့ဝင်တွေအကြိမ်ကြိမ်ဆွေးနွေးခဲ့ပေမဲ့အဆင်ပြေခဲ့ဘူးလို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးပြည်ပြည်နယ်မဲဆန္ဒနဲ့အမှတ်12ကအမျိုးသားလွှတ်တော်ကိုယ်စားလှယ်တူဦးကတော့နိုင်ငံခြားရေးဝန်ကြီးဌာနအထိတင်ပြသွားမယ်လို့ဆိုပါတယ်။လက်တလောဖြည့်ရှင်းလို့ရတာတခုပဲဆိုရှိတယ်ခုနကကျွန်တော်တို့မြောင်းကိုဒီလမ်းမကိုဟောဖက်ချမ်းတခုအဆင်ပြေအောင်တဲ့ဤတခုတော့ကျွန်တော်လုပ်ရမယ်။နောက်ဆုံးကျွန်တော်ပြောမေကွန်းတော့ကျွန်တော်စောင့်နေကြမှာမဟုတ်ဘူး။စောင့်နေရမယ်အလုပ်မဟုတ်ဘူး။ကျွန်တော်ဘာထပ်လုပ်လို့ရမလဲဆိုရက်နေ့လည်းကျွန်တော်စဉ်းစားနေတယ်။အခုပြန်တဲ့ခါကျရင်ကျွန်တော်နိုင်ငံခြားရေးနဲ့ဝန်ကြီးဌာနရဲ့ဟိုတွေ့နိုင်အောင်ကျွန်တော်ကြိုးစားမယ်။ဝန်ကြီးဌာနတာဝန်ရှိတဲ့လူတွေနဲ့တွေ့နိုင်အောင်ကျွန်တော်ကြိုးစားမယ်။ကြိုးစားပြီးတော့ဒီမှာဘာအခက်အခဲတွေရှိလဲဆိုတာကျွန်တော်အတတ်နဲ့ဆောင်ရွက်ရအောင်။2019ခုနှစ်ကလည်းဒီကြိမ်ထိုင်းနိုင်ငံဘက်ကရေမြောင်းဖောက်လုပ်တဲ့အတွက်မြန်မာနဲ့နှစ်နိုင်ငံဆက်ဆံရေးတင်းမာမှုတွေရှိခဲ့ပါတယ်။ထိုင်းနိုင်ငံဘက်ကကချနာဘူရီခရိုင်စံခရာမြို့နဲ့မြန်မာဘက်ကဖျားသုံးစုနယ်စပ်ဂိတ်ဟာအရင်ကနာမည်ကျော်လာတဲ့နယ်စပ်ဂိတ်တစ်ခုဖြစ်ခဲ့ပါတယ်။2009ခုနှစ်ကစတင်ပြီးမြန်မာဘက်ကဂိတ်ကားပိတ်ပြီးနှစ်နိုင်ငံကုန်သွယ်ရေးတွေရပ်ဆိုင်းခဲ့တာလည်းဖြစ်ပါတယ်။ကျွန်တော်အောင်ကျော်စောပါ။